عقبة. Babidiya Vivezand Dabarava Vinabadu Madhevan Dandara Yadukhi Diga Yuga Bhava Abhi Varana Dileta Nisan Voda Pasayi No Sandara Dhamma Vodantu Besadama Vodantu Ayu Vona Dukham Bala Arajam Tavidiya Vivezandu Beyankatayin Kenyayin Vasetati Tava Dhaka Vinatatu Soyankatayin Kenyayin Vasetati Tava Roka Vinatatu Yoga Katayin Kenyayin Vasetati Madhepan Dandaraya Dhinodadwe Beyankatayin Vatakumya Mashija Vasetati Dukhi Dika Yuga Bhantu Kosainapa Chanyantata Adeshiya Vase Gaundati Adhoka Dika Yuga Bhantu Sojaikin Kwasi Chanta Swamphi Adeshiya Vase Gaundati Adhoka Dika Yuga Bhantu Anakin Kwachyama Swamphi Adeshiya Vase Gaundati Abhi Varana Dileita Vyadeya Dhanga Yerana Dhumbani มีบาเสียโกชิคูตอลิอัจฉิชะเปกงตออุตตมสายิโนจีกงจีกงตอปกโรโกอโยเตปิฏฐะตอลิอัจฉิชะกงตอตินตุรกังปงโตมาอายุสะเตตังชีเจละกังวนโนสะโยวะเสกังเจละกังทุกขังสะโกไสนะปะฉันทาเจละกัง Malasa-go-anya-anya-bhya-sau-jya-lakao-arau-jya-sa-anak-ke-kwa-jya-ma-jya-lakao Iti-to-pe-sa-ra-ma-jo-de-ya-ing-a-ba-do-ti-ne-sa-mya-ma-bhya-ta-ta-pa-lao Vodantu-ta-la-to-ne-lo-do-la-to-ye-lo-ta-ne-ta-cha Tu-te-si-ga-ja-va-se-ga-ta-di Alam kosin na baca na jawab. Ne hau daku gaulu, ne de daku jau ne so. Kuk jiara, deka walau me, berapa dari apa awen poli, turap jau ni jala. Baru belajar lembut ini. Di bawah bedanya ni dua bilu, betul mana betul bilu. Adik dah ya bilu, so bilu terus belajar. Ini adik. Di sini, no, gasa bilu. Tapi ini hong ni resura gule turu mati jauh. Tapi ini hong ye ne. Nasib jara lama hong biru, eri hong ini piao biru. Nau abdi dekhu lama resura. Tama tuh mija. Tapi ngadai jadi, no, bayar pule di thalare. Nini wawa liri ne nu niri, daraja saipama, daraja sainyo yu, daraja pshododo,
နောက်ကြတော့နေကျဲကျဲဝါကျဲကျဲဖြစ်ပြီးတော့တဖြုတ်ဖြုတ်ပြုတ်ကြတယ်။သေပင်ကသေးရွက်တွေပြောင်းသလိုပဲနေ့တည်းနေ့တည်းလည်းပြောင်း။အဟောင်းနေအဟောင်းနေကုန်ပြီးတော့အသေးအသေးတွေရောက်လာ။ရောက်လာရောက်လာတဲ့အသေးအသေးတွေကလည်းအဟောင်းအဟောင်းဖြစ်ပြီးတော့အသေးအဖြစ်နဲ့ယက်တီနေတာဟာဘာမှမရှိဘူးလို့မသိကြတာဟာ အဲ့ဒါအဝိဇ္ဇာခေါ်တယ်။တက္ကကြီးပါအဝိဇ္ဇာမှလွတ်တဲ့သတ္တဝါဟာနည်းနည်းလေးပဲ။အဝိဇ္ဇာအောက်မှာပဲဖုံးဖိပြီးတော့မှုပေးနေတဲ့သတ္တဝါတွေကပုံများ။ဒါကိုမြတ်စွာဘုရားဖျက်ပြတော်မူတော့လူလိုပြောရင်တော့ညီးတော်မူတယ်ပေါ့လေ။ ဘုရားလိုပြောရင်တော့သံဃာကပြုတော်မူတာအန္တိဘုဒ္ဓအယံလောကောအန္တိဘုဒ္ဓအယံလောကောတရကလောကကန်နေတယ်. The whole one it under the darkness of a delusion. The whole one is totally blind. Guna nakhu mamien na. Athe dai ha ahau phit de. Ahau dai ha pyaw kwe twa de. So the eri thinkhara tabo ko no. Mien ne tattwa ha nen nen li bi shi. Mamien ne tattwa pu mya. အဲ့ဒါကြောင့်ဗောဓိပင်အောက်ဘုရားပြည့်ပြီးတော့49ရက်နေပြီးတဲ့နောက်ရက်50မြောက်စိတ်ကြောင်းကြောင်းပင်အောက်ရောက်တော့လောကကြီးတရားဟောလို့ဖြစ်ပါမလားနော် ပတိသောတဂာမိနေနိဗ္ဗာန်ဂံဗီရဒုဒ္ဒသံအနုရာဂရတနာတခန္တီတမောခန္တီနာအာဟုတာတပါးတဲ့နားထောင်တတ်တဲ့နားပါတဲ့လူကိုတရားမှမရှိဘူး။ဧသာကြီးသိဘူးလားနော်။ငါးခုမြောက်ရသတ္တပါမှာဘုရားအဇဘာလမှာနေတယ်လေ။ အဇဘာလဆိုတာပါတယ်လေဂုတ်ကိပါเนาะစိတ်ကြောင်းသားခုနှစ်ရက်အတူနေတယ်အဲ့ဒီစိတ်ကြောင်းသားတွေကဗုဒ္ဓံသရဏဂိစ္ဆာပြီဘယ်နှစ်ယောက်လှုပ်လိုက်တယောက်မှမရှိဘူးအတူနေတာခုနှစ်ရက်တယောက်မှဘုရားမှမသိလိုက်ကြဘူးเนาะ ကိုပိုးကြီးတော့ပရိသတ်နည်းနည်းပါးပါးသိတယ်မို့လားတော်သေးတာပေါ့ဗျာစိတ်ကြောင်းသားအဖြစ်ကလွတ်သွားတာဗုဒ္ဓသာသနာမှာစိတ်ကြောင်းသားနဲ့တူတဲ့လူတွေကအများကြီးအဲ့ဒီဘုရားမျိုးကလွတ်အောင်လှုပ်ချအဲ့ဒီမှာညီညွတ်တော်မူတာအန္တိဘုဒ္ဓအယံလောကော ရှစ်ပတ်မြောက်ယသရာရှစ်ပတ်မြောက်စိတ်ကြောင်းကြောင့်မင်းအောက်တစ်ခေါက်ပြတ်စာရောမပါဘူးဘုန်းကြီးတွေးကြည့်တာစိတ်ကြောင်းသားကိုတန်ရောစင်များကြီးသလားလို့ဒီလိုစဉ်းစားမိတယ်စိတ်ကြောင်းမင်းအောက်ပြန်စိတ်ကြောင်းကြောင့်မင်းအောက်ပြန်ရောက်ပတိသဒ္ဒဂာမိနေ နိဗ္ဗာန်ဂံဗီရံဒုဒ္ဒသံအနုငါရထားတဲ့ဒီဓမ္မဟာသံသရာရဲ့အစံတရားနော်ဘာတရားအစံတရားဂံဗီရံနည်းနည်းတဲ့ဒုဒ္ဒသံ very complicated to understand though. Very subtle. Divo khat de nu nyan ne thain mwe ne ne
အဲ့ဒါကဲကဲနဲ့နဲ့သိမွေးတဲ့သန္တရာအစံတရားကိုဒီလူတွေကြိုက်ပါမလားဘာဖြစ်နေလို့လဲရာဂရတ္တကိလေသာတွေနဲ့ပိတ်ဖို့နေကြတယ်တမောခန္တီနာအာဟုတာဟုတ်လားကိုယ်ကပြောထားပြီ The whole world is under the darkness of a delusion. The Kabbalah be out. A waysa, a mong out. A pionita. Eavari miyama, leith law ye. A song leith law laito. Thali miyocha yung be. Begani, thali tainta. Ludain chay. အစံဟိဆိုတော့ချွေးတီးတီးကြအောင်လို့ပါမကြိုက်ဘူးဗုဒ္ဓရဲ့တရားကဘာတရားလဲအစံတရားတော်တော်တော်လွှော်တော်တော်တော်လွှော်ရနော်2 3 4 3 4ဘုံဘုံဘာလဲဘယ်လိုရေးတာ3 2 1မဲဘုံတိုင်း ပြောလိုက်ကြတာအဲ့လိုလူမျိုးတွေမကြိုက်အဲ့လိုလူမျိုးတွေမကြိုက်ချောင်းသာသွားမယ်ငပလီသွားမယ်နော်အဲ့ဒီမှာရေကူးမယ်ပျော်မြူးမယ်ဘာမှမသိတဲ့အဝကြီးတွေဝတ်ပြီးတော့ကမယ်တခြင်းဆိုမယ် Beauty of Myanmar, beauty of Myanmar. Myanmar that the beauty. You are a person of my Mishiro. And now you're sure and do they got. But my big letters of Biro Audit, no? Hanje Menire Kabavia, no? Babi, they let it. Pianni Raduru. I love Pianni Raduru. အဲ့ဒါကြောင့်ပြောတဲ့ထင်တယ်သာရိပုတ္တရာရဲ့နမအလေးဥပ္ပဆာလာကလောကကြီးကိုသူအမြဲတမ်းသုံးသပ်တယ်။သူရဲ့လောကကြီးပသုံးသပ်ချက်ကဘာလဲ။သဘောလောကဘဂံပိတံတလောကလုံးမှာတုံလှုပ်ချောက်ချာနေတယ်။ တကယ်သုံးသပ်ရမယ်နော်ဘဘလောကဘဒူပိတောတလောကလုံးမှာအန်ကျိတ်နေတယ်ဘဒူပိတောဆိုတာတရားနဲ့ဘာသာပြန်ရင်တော့နော်အခုထွက်နေတယ်လို့ဘာသာပြန် ပေးတော့ရန်ခါဘုလို့ຫນွေဥပ္ပသောမဟုတ်ຫນွေလဲစောင်းပူရခြင်းစီဒီပေါ်တက်သွားဖြစ်တယ်ပပိပရားကြီးကြီးညို့ပြီးတော့အရှင်းပြန်လာလှမ်းကြည့်လိုက်မြေပြောပေါ်တက်သွားတဲ့မော်တကားလမ်းမော်တကားတွေမမြင်ရဘူးမြူတွေဆိုင်အဲ့ဒီမြူဆိုင်နေတဲ့ထဲကနေပြီးတော့မိကိုတလူလူကောင်းငင်တက်နော်နေ ညတည်းကြီးတော့ရဲနေအောင်လောင်းနေအဲ့တော့ညတော့ကအေးနေတော့ကမြင်ခဲ့တဲ့တက်နေတဲ့မိကိုဟာအောင်းမှာလောင်နေလို့အပေါ်မှာခိုးတက်တာမို့လားနော်အဲ့တော့ဥပ္ပဆာလာဒေရီရဲ့လောကကြီးသုံးသပ်ချက်ကအဲ့ဒါမျိုး ဘဘလောကဘဒူပိတောတလောကလုံးမှာခိုးထွက်နေပြီခိုးထွက်နေတယ်ဆိုတဲ့ကိုကကြိတ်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 နဲ့လောင်နေတဲ့အဓိပ္ပာယ်ပေါ့လားဘဘလောကအာဒီပိတောတဲ့တလောကလုံးမှာတွင်လှိုက်လို့လောင်နေတယ် ဘဘလောကပိစလိတောတလောကလုံးမှာတော်မီလို့လောင်နေတယ်
Naga upa salah diri ada orang dore matai biro loga jiwu tungtan. Enak bayiro biogon tadi biogon tadi itu tu bete kudu siari ne yang dah tanggaruri, no? Diri kita terapi buat duji ni. Alam diri bete kudu ye. Orang wara aci kan tu boh dengan boh dia dengan tejar yang dah yang duri. Upasala diri tungtan dulu loga jiwu, mieran tungtan niya. What is happening in the world today? In a Kabama Babshini. The Langa Long, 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 Dabilo da hong hong dabi soye lebe Eri da yobi da shure ete alau khanyar ete mapa aung nidhaya Ena upa sala diriye dhonda che jibiro bojiro bion Kudenga se jau nyome au Yatanda shepa Nyasabhya piyan yauto Nyasabhya loga ji dhonda tha Bayi biasa ni deh. Andi Buddha ayang logo denu kota wibadadi. Laga ini akan duji be. Denu kota denu ko eta wibadadi, hola. Biasa mienya pogo hat denu ko marale nenek libeshi. Eri nenek libe ma ada pau nija. Ingin jumpa jenah era. Nenek sudah mah bayar, abnya sudah mah bani era nyam. Bila asal langgu babi amle cipta ya. Ia beri sandi roh loji le. Bebe bama roh loyam le. Lain loye le doro bebe jale le. Omega milika jagal. Mereka ni lahir ni, Malaysia ni lahir ni, lahir ni tahun ni, tahun ni dia jauhkan. Nasib mereka Malaysia ni season lah, Tibet kali, Tibet kaum yang mereka season lah. Tibet sura dah, khabar amian zon ni apa? Khabar miao cama amian zon ni apa? Nasib amian zon ni jauhkan apa? Mula asal langu cedah ni le. Asal lama sahaja, lor dong lor jam lor mewajah juga. Menerima jaya kau lor mewajah mula. Enam lagi ya asal lama cai de, asal lama buat cai jauh. Baru sejauhnya mewah, bayar sekure dari pola. Era ngadai yang hulur, siapa siapa melalui dua lagi. Ani dua itu di barat, dalam badi, hola. Tapi mereka ham mohon yang terukah me, loga iro ngabi, dama yada loga i ngado mabe, so biro tapi dia ulah biro, nyadu tau biro, eri mat tau mana li. Devedu Bande Bhagava Dhamma Devedu Dugada Dhamma Yasabhya Sibishova Hova Ashokgaune no Bande Padda Abba Razekha Zandika Kaunaita Lengayi Ako Makambu Bhya Kare sodama eri ganga kutalo yare akanshi dire me dhambadi shokkauna. Shaiyumya om yasi siddhalo po, no?
Selain mikroskop dan mielun di Cina itu, aduh dari belai, hopeless. Elo luri deh mah, ha mekuelu ya di deh. Tuan operation di dahre tuan sore luri. Kau menyaruh bu sore luri, yare sore luri Cina, yare luka punya. Mungkin mesti kau ni rabe, ni tuan selausi. Kami ya lu, lu ya ni juga, ni ni bersih. Ya si mana lu bang, tung ting cobi ni, no, diri gum ya si lu. Enam tambari ka babiol, bandita da abarazeka azadika. Biar ya si mat ting phone ni pokoa, ni ni papa ba. Di damada adawana dabri hayandi. Nyasa biar dama operation lola mesroji. Nyana seku yadu me bukuri. Nyaisi waripya masyobane horomuwa. Tambadi isyokau ni. No. Nyadu tau biro syauda dalirok mata. Dekhina zanu mandalam padhawiyan nihandawali. Biyama thak suraka nyadu thak yari. Dara apuli teh matwa. Biyama daga badhak. Nyadhak. Moso kathame bidome sura bethak de no. Hola. Dibiri kathara puza we biyama yidi cho thak ni leta. Tibiu yi bo thak da bethak ji. Di bila kita boleh dapat mah, boleh tu juga lah, boleh korang bagai lo. Hei, kau main dub yang pujuk. Elok ganai luri, elok jijir le boleh le mah pan. Hari boleh mah siaji usan tempat. Si usan ni kaji biru jidi. Tapi dia le siaro pujuk bela luri, bima lah pujuk. Si usan ni kagari pan. Malam yang malam, budu malam itu, hari berapa? Ya, gua kuman ini dah mama mati deh dulu. Tadah leh dilu dah tuan yang nak duka. Era Buddha, tanpa dia syakam. Nanti tada apa rezeki zatika di damata atau nada beri hayandi bahwa itam di damata inya daro. Lonjia mian dalam kau ni, niya mesi mah kiri dah telefonen juli, si bare, dama sura, operation lola yang tini kembiro, oh dama mielu ni pun dua jam apa, niya na segur ni pun dua jam apa, horabu ba oh, era biasa biaga. Laka yichir. Kata nukha aham badhaman dhaman dhidhiyam. Badusa hoya yang kau malay. Kila da uru wila da ma chau ne cha nigero. Jizu miyare bogo nasu shi. Dazuka bisa wegi lo kore bona ngayao. Yadhe lau bhiro, dhidhada gwarama, nyabhuda mapheke. Yebhu yejaan kanla chesau lehne piu bhiro, sangshau lage jare, dhabe ji ngaya. Yedhu chire. Dabhi me erhathe po jidhu shira, nanyao. Alara ne udaka. Yadhe ji nabha gaunsanha, yadhe bhaun naya ngase. Pihak lain dah tersobi ro uru wilamah jauh ni jadi. Abangnya ni alam jadi. Ya sabiak lain dah. Di biasa kau cium biro, bapa ajo berdua si ayin yang utan cengak. Si ayin yang kah zanjir sendiri tempere ni. Tanya dua bangsa ini ya dah deh, tempat bahasa bahaya langkau ya lagi.
Nyan sin tin pe ba so lo. Zan me tin pe da de nyan tin ma pe da. Era ne sia yi ne yao son kwa. Pi lo chi de de apo le mo ho bu, apo mo ho bu, tha se sa. Dong ye de ma zan jin sin ni a kou ya twa lo. Dhamma ba she pa a kou ya lo. Alara udegaga thoro ni 340 jin ya da taitada ga 3 ye ne pi da tait that myet de dabe de yau do ya bi alara udega do ye dabe yati paung 150 ko taitada gorama ko akon at de mho la eh tadana ba kala no यदि रेगा तुरो ये डबे अकोलों को बदू आ फियालाम आ ओसिया ब्लॉको बा आ ओडा ये ला ये कौन डॉक्टर ओडा रहा बोलो ऐरा बे अयोसा मदू जा रे गायी नो ओरला मदू नहीं जा रे या नो मफी अला उगा ने असी यू जी का अफो वाउनी भी सोया आओ मोला भया लाउ नो असी यू आदिबू ओ बेजे की घाया दिलो मोला घाया दे असी यू नहीं ने भया लाउ होगा ब्लाउज ही उठा रहा यदि नया होगा नया घास है ना वहाँ ना मधु गाय मधु रे अलारा उड़ेगा सेयाजी नया होगा तू ऐसी योगी ते खुलों को फियालों को बालों ले रहा अलाइट डा आं ओबु काम ना तो ऐसी योने का लूरे पे बीरो हो पे ऐसी योने को हला ချန်ခုံသွားရင်ဒီကနေ့အဲ့လိုချန်ခုံနာတွေကိုအကြည့်ကြည့်အပြစ်ပြောနေကြတယ်မို့လားဟိုကူဒီကူကူသွားကြရင်ဟာဒိုစီယုံတော့ပြောတော့မှာပဲတရားရိပ်သားတွေလည်းဒီလိုပဲဒိုရိပ်သားကလူကိုပဲရိပ်သားပြောင်းတော့ဟာဒုက္ခပါပဲဒိုစီယုံကြီးတော့ထိကြိုက်ဟိုမှာနော်ဂိုင်းမတူတဲ့အလာရဥဒကတို့ရဲ့နေရ 50 ကိန်းတော်မူကြတယ်လို့ယသိကြီးနှစ်ပါးကိုဘုန်းကြီးတို့ကကြီးညိုကြည့်တာသာသနာထွင်းခေတ်ကြတော့အိသမေစီယာကြောင့်ပရိသတ်ရေဒုက္ခတွေအများကြီးဖြစ်နေတယ်။အင်္ဂါရေးမှလည်းဒီတိုင်းပဲဘာသာရေးမှလည်းဒီတိုင်း starting point of a complete no badi bekha ri ye asa ha ba le so ai ni na khu aitha ne misriya baba ye badi bekha lu mo ye badi bekha အသင်းဘွဲ့ပฏิပေခအစည်းဝါးရေးပฏิပေခနိုင်ငံရေးပฏิပေခအားလုံးတို့ရဲ့အစအိဒါနဲ့မစ္စယကိုယ့်ရဲ့ပိုဆက်ရှင်ကိုသူတစ်ပါးအားရှယ်ရမလုံးနိုင်တာကမစ္စယသူတစ်ပါးသူ့ဟာသူအောင်မြင်နေတာကိုဝမ်းမမြောက်နိုင်တာကအိဒါအဲ့ဒီနှစ်ခုကပฏิပေခအားလုံးတို့ရဲ့ရည်သောက်မြစ်ပဲအဲ့တော့ဘာသာတရားနိုင်ငံရေးပါတီတွေရဲ့နာမည်ဘာဘေးတတ်တာတာအဲ့ဒီနှခုခေါင်းပါရင်အလုံးအေဂျန်အေးအေးချမ်းချမ်းလမ်းလျှောက်နိုင်ကြမှာဖြစ်ပါဒီတော့မြတ်စွာဘုရားကိုရောဘုရားကနော်ဒီနှစ်ယောက်ဟောဘလို့ငါကျေးဇူးများတယ်သူတော်ကောင်းကြီးတွေဘုရားဖြစ်ပြီးစိတ်ကြောင့်ကြောင့်ပင်အောက်မှာတွေးနေတာရှာကြည့်လိုက်တယ်တယောက်မှမရှိတော့
Mapi kau lain lo suro. Abi dodiko kalengeda udah gorama budo. Udah gak kore yama yeta jadi ji mereka jadi sangat tidak. Ida? Di kene dulu ko homlo bayangan sombia cecah. Udah gak jadi mereka jadi sangat tidak. Ada so ye udah gak di alara bemale cileda. Badah kalengeda alaro kalamo. Kalama yadi tidara le khaniye down shibi. Piyaka yadada shippa jama khobalu saumjata. Lungare khaniye ka alara dhira. Udaka ka manega dhira. Ha ngasi ajiri dhiko. Benyao gaule lejiro. No? Bawe yao. Tawadar boya teiso bawe. Niwa dhinya na dhinya yara na bhyama. Eri aunaga ake sinya yara na bhyama. Eri madhyao si yao ni jao. Bawema gaba shidhaun li dhong adha shilik. Kanda maso. Phizike bori mishir. Mende bori beshir. Phizike bori mishir or duha bhyame. Iya in ayin mishir. Baneba, mielone, era nara, no? Three, two, one, a yibjibu, dinaku shibu, but yibjibu, no? Mielone shibu, lure, na shibu. Buddha go miendato, mielone. Dhamma go, chada de nama shi, bawama. Song song bi, hola, lay holo maya huli bawa. Tawzat bawa ya teh song sura asen dan no mami mula, mekelo bawa ya high class bawa ya mienda. Asen dan miene eri naya uha miasi bisi nama si bu no dilo mula. Asen dan mien sura ka miasi ne nasi de luga dege mien. Nyasi ka bhaji miyadaya, buddha ko miyadaya, naga, dhamma ko chara. Eta eri na yao. Deyana na ina kwe yere, shong shong twa bhi sura ko. Shai jau nyao me au ma, payaga. Lulu biar nyidware atangpo. Paya biar biar atangpo ika jure. Mahasaniya wada ala rokalamo. Mahasaniya wada udakara mabudo. Alara yadi udega yadi nayaudu. Mahazaniyo ajiyeje songshong kounyabhi. Niyauka kaba li thau na thau adhe shilema. Ake sinya yare na bhoma. Niyauka bhoa sore niwa dhinya na dhinya yare na bhoma. Kaba shithau li thau adhe shilema. Kaba shithau li thau na thau miya kala palo. Miasi mapa nama pare bhagwane. Panyari punya nam punya kau lo luwekau bi. Hala? Era go bodha ga nyiro mura. Song siong dwaja bi. No? Alo bhajiro. Dire go nabi de karapari. Nimane nga dhamala nga. Miasi ne na shijare nabi de karapari. Bawa mama song song bazi ne lu alago boyiro ne hango lebe no sede ne deko lebe disegane alago chusura. Eri gani de sede boyin sepyo maga.
ဒါပေမဲ့ဒီနှစ်ယောက်ဟောမဖြစ်ရေဘသူဟောမလဲတတိယကျေးဇူးများတဲ့ပုဂ္ဂိုလ်တွေကြည့်လိုက်တော့ရေဘူးရေကျန်ကန်းလန်းတဲ့တပည့်ကြီး၅ယောက်အဲ့ဒီ၅ယောက်ကိုဟောမယ်ဘယ်မှာပါဠိမလဲဆရာတော်သူတို့တွေကလဲဆယ်မော်ဒီဖီကေးရှင်းလို့ခေါ်တဲ့အဆုံးရောက်အကျင့်အဆုံးဆုံးပြန်တန်ကျင့်နေတာကနေ မင်းစီမှာပฏิပဒါပြောင်းနေဘုရားလုံးပြင်းထန်စွာကြည်ညင်းကနေလျှော့ကျင့်နေဆိုပြီးတော့ထင်သေးကြတယ်အသေးသေးပြီးတော့စွန့်သွားကြတာမိဂရာကိုရောက်နေကြတယ်အဲ့ဒီ၅ယောက်ကိုပဲလိုက်ခေါ်တော့မယ်ဆိုပြီးတော့မိဂရာကိုမြတ်စွာဘုရားကြွတယ်ဘုရားကရာကနေမိဂရာကိုကြွတယ် ဘုန်းကြီးတော်ခမ်းမန်းကြည့်တယ်နော်ဝါဇုလာဇန်၁၁ရက်၁၂ရက်လောက်ဖြစ်လိုက်တယ်တရွေ့ရွေ့ကြွတယ်ခရီးလေးနည်းနည်းရှောင်းပြီးတော့ဂယာသီတဆိုတဲ့တောအုပ်ကိုရောက်ပြန်ရောတောက်တဲ့ရောက်တော့တွေးပြန်ပြီးလူကြီးတယောက်နော်အဝတ်မရှိဘူးကိုတုံးလုံး ဘုန်းကြီးတပါအဲ့ဒါကဘုန်းကြီးဝိရင်ကိုတုံးလုံးလောက်ရဒုက္ကံကောင်းတာအဲ့ဒီဂိုင်းတွေကလွတ်လာဟဟခန္ဓာကိုယ်ကနှိမ့်ဆက်အဝတ်ချုပ်ပြီးတော့နှိမ့်ဆက်ကြရာကဆိုတာဖိစိကေဘော်ဒီကိုနှိမ့်ဆက်ရာကဆိုတာဖိစိကေဘော်ဒီမှမဟုတ်ပဲเนาะမင်တယ်ဘော်ဒီမဟုတ်လား ဒေါသဆိုတာလဲမင်တယ်ဘော်ဒီပဲမဟုတ်လားဖိစိကယ်ဘော်ဒီမဟုတ်ဒါပေမဲ့အဲ့ဒီဂိုင်းကဖိစိကယ်ဘော်ဒီကိုနှိမ့်ဆက်ရင်မင်တယ်ဘော်ဒီကိုလည်းနှိမ့်ဆက်ရရောက်တယ်လို့သူတို့ကဒီလိုတွေးပြီးတော့ဖိစိကယ်ဘော်ဒီကိုနှိမ့်ဆက်ကျင့်ကြတာဒါကို self modification ခေါ်တာပဲအတ္တကိလမထခန္ဓာကိုယ်ကနှိမ့်ဆက်လွန်အာကြီးတော့ရာကဒေါသကခဏတစ်ပြုတ်ငုပ်သွားတာလေ အပြင်းထန်ယောဂဆွဲနာတာရှိယောဂဖြစ်အေးရမှာလေတို့ပိန်ချုံချိနေနေတဲ့ပုဂ္ဂိုလ်ဟာຢာကဗေလာနိုင်မလဲဗျဘဇက်ကအိုင်လာဖြူပါပဲပြောပြောသူဘာမှတတ်နိုင်အဲ့ဒါကိုသူတို့ကအတွက်မှပြီးတော့ຢာကနာဆက်ဆွဲဒီဇိုင်းယာစင်ဆွဲဒီဇိုင်းယာတွေအောင်းပြီလို့ကြီးညာတာ အဲ့ဒါဂျီနာခေါ်တယ်ဂျင်းခေါ်အဲ့ဒီဂျင်းဘုန်းကြီးဥပက္ခနဲ့တွေ့တာပဲမဟုတ်လားပြီးတော့မြန်နေချင်းဆိုင်ကြည့်နေကြတယ်စိတ်ကူးနဲ့မှန့်ကြည့်စံဘုရားကရဲ့အနိနာကဂယာသီတာနှစ်ပါးမတ္တရတပတ်ကတတ်တတ်ရရရောင်ကြီးတော့တလက်လက်နဲ့ သင်္ကန်းနဲ့လုံးလုံးချုံချုံတကောလုံးပုံးလို့အိုးတကောကတသက်လုံးရေမချိုးစပ္ပမေမုဆေမေနှုတ်ခမ်းမေဂျမ်းမေပသက်မေဘာမွေအကုန်လုံးဖိုးရောက်ပါရရေမချိုးတဲ့မဲသဲနေတဲ့ဂျိန်းဘုန်းကြီးနဲ့နှစ်ယောက်မတ်တရရနေဘလောက်များသတ်ပယ်လိုက်မလဲလို့နော်အဲ့ဒီမှာမေးတာဝေပသနာနီခေါတိအာဟုသောအိန္ဒရိယာနိပရိသုဒ္ဓောစာဝိဝန္နောပရိယောဒါတော ကံသိတံအာဟုသောဩဒိသပပ္ပစီတောကောဝတိသတ္ထကိုရော့ကြည့်ရတာမျက်နာလည်းကြည်လိုက်တာကုမကျွေးကစားသံသီမဲ့ရဲ့မျက်နှာဝါလေးလိုပဲဗောဘုရားရဲ့မျက်နှာဝင်းနေတာကိုဂျင်းကပြောတာဘသူဆရာတင်ရဟန်းဝင်လာကိုရော့ဆရာဘသူလဲ ရိပ်ပုံကြီးကမြတ်စွာဘုရားဘာပြန်ပြောနာမေအာစရိယအတ္တိငါဆရာမရှိသတိသောမေနာဝိသတိငါနဲ့တူတဲ့လူမရှိဘူးသတိဝေကသမေလောကသမေနာတိမေပတိပုဂ္ဂလောဒီလောကကိုငါ့ကိုပြိုင်နိုင်တဲ့ငါနဲ့တူတဲ့ပုဂ္ဂိုလ်မရှိဘူး
ဒါဆိုရင်ကိုယ်တော်ဘယ်လိုလူစားလဲ။ဂျင်းကဘုရားကိုစစ်နေတယ်။အဟံဟိအရဟံလောကေ။လောကမှာအရဟံဆိုတာငါကွာ။ကျင့်ညာယူရတယ်လောကကြီးကမ်းလိုက်တာနော်။အဟံသတ္ထအနုတ္တရော I am the BLS teacher in this world. Bigaba ma atume seya ha nga be. Eko mi tama tambudo. Te yok ti do tama tambuda. Ti di budo tami ne budo. Nyen jang swa. A nyen hi nyen bi de pokuwa nga diok. Oh, ho ma be. Dalao ji biyo ni ra tau ma. Kubeka ba be ya. Kubeka resmo ba be ya. Ho ma be. ခင်ဗျားတို့ဘောတိတိကိုဆရာတလောက်အပောက်အောင်ပြောနေတာဘာပြောဟုတ်ပါပါပဲသွားပြီဟုတ်ပါပါပဲဘောကိနီနော်ဒီလိုဖြစ်တာကိုရကုပဲသွားမလို့လားဓမ္မစကံဘောတေတံကိစ္ဆာမိကာသီနံပူရံ I am going to capital of the Kashi state, Varanasi. Hold on. I am going to start to turn the wheel of the truth. Dhamma sego nga shlemalo. Kadidaya biura Varanasi dhwame. Sura babiola huluya, udolunya. Hupe auto, hupe auto. Barel. Hupe ya sura, haulau de. Dave mola. Eh, no. Daya Buddha, seja nyomi auma babio kedele. Andi Buddha yang logo. The whole world is a totally blind. ကုန်ကန်းနေရအကန်းတရားဆိတ်ဝဲစားကြသိကောင်းနေနော်ဟောမယ်နောက်ထပ်ရှိသေးတယ်အကန်းတရားနှစ်ပန်းပွဲအကြောင်းကိုဟောမယ်နောက်မှဟောမယ်အခုတော့မဟောသေးဘူးသုံးရက်နေကြာမှာရွှေတွေကိုနောက်ဖက်လာတယ်အဲ့တော့အားလုံးကိုဘာပြောချင်တာလဲနေဟောင်း နေသက်ဒီကနေ့ဆက်ရေပတ်သောအ၆၀ကျော်ကျော်ကြာရင်သူလည်းပြောင်းအောင်မှာပဲလို့အာလုံသိအောင်လုပ်တာအဟောင်းဒီအဟောင်းဒီအကုန်ပျောက်ဆုံးတယ်အသည့်အသည့်တွေလည်းဟောင်းပြီးတော့ပျောက်ဆုံးတော့နေအဲ့တော့တို့ရဲ့ယုံနာခန္ဓာတွေလည်းဟောင်းဟောင်းပြီးတော့ပျောက်ဆုံးပျောက်ဆုံးနေတယ်ဆိုတာကိုမင်းနဲ့တိုင်ဆက်ကနိုင်မြင်အောင်ကြည့်နိုင်အဲ့ဒီပုဂ္ဂိုလ်ဟာလွတ်မြောက်ခြင်းကိုသိကြပေါ့ရ။ ဒါဆာဘိုက်ကလေးကဘာပြော။အန်ဒီဘုဒ္ဓသမိန်လောကသမိန်ဟုတ်လား။ဘာလဲ။အေး။ဒီအကန်းလောကကြီးမှာအန်ဒီဘုဒ္ဓသမိန်လောကသမိန်အကန်းကပါမှာ Balam Ahinsan Yai Tube Amada Don't Do Bay. I am going to strike the drum of the deathless Amada Siji Agangabama Balam Yai Agangabama Nyasabia Akansigo Yai Dwara. 45 minutes,
ပြာမရှိတဲ့နောက်မြတ်စွာဘုရားရဲ့ကိုယ်စားပိဋကသုံးပုံကျန်ရစ်အဲ့ဒါကိုသင်ချင်းပြီးတော့နေကြဘယ်လို့မျက်စိပွင့်သွားတယ်လဲအဲ့ဒါဘုရားတို့တပည့်တွေအားလုံးเนาะအကန်းကပါမှာဓမ္မဆိုတဲ့မျက်စိလေးကပ်ပြီးတော့မျက်စိနဲ့ကွင်းကောင်းကောင်းလင်းအောင်ကြိုးစားဖို့နေကနေ နေတဲ့ခါတော့ဗာစကားလက်ဆောင်ဘုန်းကြီးတို့ကမ်းပါ။ညဆောင်ဘုရားကလေးဆယ်ငါးနှစ်သူကိုယ်တိုင်အကန်းကပါမှာအမတ္တစီကိုရိုက်သွားတယ်။ရက်စီပွင့်သွားတဲ့လူတွေပြားကြီးပဲ။ဒါပေမဲ့သုဆရာကြီးနှစ်ယောက်ဘဝဲရောက်ပြီးတော့ကဘာရှင်းတောင်းလေးတော့ဘုရားနဲ့လွဲသွားတာကိုဘုရားပါပြော။မဟာဇာနီယောအကြီးကျယ်ဆုံးရှုံးကြပြီ။ အလုံးမဆုံးရှုံးအောင်ကျင့်သုံးကြဖို့အလုံးကိုတိုက်တွန်းလိုတယ်။မိဂရာဟောရောက်ပြဇက်ကြီး၅ပါး၅ရဲ့ဇက်တိုက်သစ္စာ၄ပါးဟောချောက်ရဲ့မြောက်မှာအနတ္တဟောအလုံး၅ပါးလို့ရဟန္တာဖြစ်ကြ။ နောက်တပတ်အတွင်းမှာယန္တာနေတဲ့ကွာတကယ်ချင်း55ယောက်ရောက်လာ55ယောက်ဆိုလို့အနုဘုဗိကရာ6ပါးနာချယန္တာဖြစ်ကြတယ်အပါး60ဆယ်60ဆယ်တော့ယန္တာတွေနဲ့မြတ်စွာဘုရားမိဂရာဟောမှာတဝါကဒီလိုပဲစွမ်းကန်စားတယ်ကျောင်းဆောက်ပေးမယ်လူမပေါ်သေးဘူး ဝါကျတော်မြတ်စွာဘုရားခရီးထွက်60သောတန်ဃာတော်တွေကိုလည်းပဲခရီးထွက်ဖို့ပဲမိတ်တယ်တပတ်တည်းခရီးကြွကြငါလည်းပဲခရီးထွက်ပဲတစားပေါင်းဘုရားကပ္ပတိကတော်အုပ်ရောက်ပြာသူလမှာဥရဝေလပြန်ရောက် ဥရဝေလပြန်ရောက်တော့နေရင်းစရာမြေရိုးတစ်ချောက်ရေငုံနေကြတယ်ပြာသူလာကြီးရေငုံနေကြတာယသိတထောင်ကတ္တပညီနာယသိတထောင်လေအဲ့ဒီယသိတထောင်ကိုခေါ်တယ်အာဒိတပရိယာယသုံးခေါ်အာလောယဟန္တာပြစ်ကြအဲ့ဒီယသိတထောင်ကဖြစ်သောယဟန္တာတထောင်နဲ့ ဥရဝေလာကနေဆက်လက်၍ခရီးကြွတယ်ပြာသူလာပြီးရသော်ဗျာရသူကျော်ဝင်တယ်ရသူကျော်ဝင်တော့တောင်ကြီး၅လုံးရဲ့အကြအကြတိဋ္ဌိ၆ယောက်ကစောစီးနေရာဥထတိဋ္ဌာတလာရင်တော့ကွာမြို့ပေါ်မှာကနေစီး၆ ကဲနဲ့ပြင်မဲ့တုံးနဲ့ရိုက်မယ်ဆဲဆူမယ်တိတ်တိတောင်ကြားတွေထဲမှာနေရယူပြီးတော့ရှောင်းနေကြတယ်ဒါပေမဲ့သူတို့တွေ့ချက်တာမှားသွားတယ်ဘယင်ကထွက်လဲကြိုလဲကြိုလိုက်ရောသူတို့ဘာမှမလုပ်ရဲတော့ထန်တော်ထဲမှာဘေဘီသာရမင်းနဲ့ဘုရားနဲ့တွေ့ကြတာလေ ပင်ကြီးကထွက်ကြတော့တိတိတိဘာမှမလုပ်နဲ့ဒါပေမဲ့တူတူလေးဆဲတယ်ဟုတ်လားဘုနဟုသမဏောဂောရမောလက်အုပ်ကလေးချပြီးတော့တူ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 နဲ့ကျိုးဆိုးသလိုလိုနဲ့ဆဲတာဗျာဘုနဟုဆိုတဲ့အလေးပဲကနော်လူမျိုးတုံးအောင်လုပ်နေတဲ့ကိုရောကြီးတဲ့အဲ့ဒါဘုနဟုက သမဏောဂောရမကုလပစ္စေဒနထာယဥပသက္ကတိတက္ကရာကဘာသာပြန်တာလူမျိုးတုံးအောင်လုပ်နေတယ်ဒီကနေ့ပြောတဲ့ genocide ပေါ့အဲ့တော့ပြောချင်တာကဒါတမင်းကိုဘုန်းကြီးအဲ့ဒီရောက်အောင်ပြောယူဗုဒ္ဓဘာသာကိုလူမျိုးတုံးအောင်လုပ်နေတဲ့အဖွဲ့တွေလို့ဆွဆွဲတာဟာကပ္ပဦးတွေကဆွဆွဲတာဘာသိပ္ပစံ နောက်ကရောက်ကြပဲနေအောင်လဲယဟန်ဝေပါလာ
ဘယ်နှစ်ယောက်တထောင်လေးယောက်ျားတထောင်အိမ်ငှက်အတွက်ဘုန်းကြီးဝေးရေမိမတထောင်မိုးဆိုးမှမဖြစ်ဘူးလားဒီကနေ့ဟိုလူဟိုလူတွေရဟန်းဝေသာပြီမိုးဆိုးမှဘယ်နှစ်ယောက်ဖြစ်တယ်မနေ့ပြင်ကမိုးဆိုးမှဘယ်နှစ်ယောက်ဖြစ်မလဲပေါ့ဒါမျိုးတွေနဲ့ဆွဆွဲပြီးတော့ လူမျိုးတောင်းအောင်လုပ်နေတာဆိုတော့အဲ့ဒီတွေကပြောလာတာဂုတိပြောတော့မယ်အဲ့ဒီဒိဋ္ဌိဂိုင်းတွေရဲ့အဆဲအနွယ်တွေလို့တော့မဆုလို့ပါဘူးပြောထားတော့ခက်စစ်စစ်မှာဟုတ်လားမြတ်စွာဘုရားရဲ့ဘဝအောဘုကောင်းနေနော်အဲ့ဒါရာဇဂျိုအဝင်ဘယင်ထွက်ကျွတယ်ဒိဋ္ဌိတွေတလောက်ပဲသူတို့ပြောဆိုခွင့်ရတယ်တူတူလေး ကောသံဘီဝင်နှောင်းကတော့တော်တော်ဆိုးတယ်နော်ကိုးဝါကောသံဘီမြတ်စွာဘုရားကြွမိဖုရားမာကန်ဒီကဘယင်ကိုလည်းပြောထားတယ်ဂေါရမမြို့အဝေမခံဘူးနော်သူ့ကိုလည်းတတ်တောင်တာဘုသူနဲ့လူစုခွင့်ပေးပါဘယင်ကလည်းပေးထားတယ်မိဖုရားကိုဘယင်ကသိချက် ဘုရားကအလုံးမုန်းတဲ့မိဖုရားကိုဘယင်ကချစ်ဆုံးဖြစ်မြောက်အဝေကနေအမှုသမားတွေပိဋ္ဌံပေးခဲနဲ့ပြည့်ဆဲခိုင်းဆူခိုင်းတယ်ကောသံဘီအဝေမှန်ကတော့ဘယင်မကြိုဘူးဗျာခဲနဲ့ဒုံနဲ့ကြိုတယ်လေဘယင်သာထွက်ကြိုလိုက်ရင်ခဲသမားဒုသမားမြတ်စွာဘုရားကိုနှိမ့်ဆက်နှောက်ယှက်ခွင့်ရမလားရာဇဂိုမှာဘယင်ထွက်ကြိုတော့အနှောက်ယှက်သမားတွေ ရှောင်းသွားတယ်ကောသံဘီမှာဘယင်ကမချိုးနိုင်တော့ဘာဖြစ်နောက်ချက်ခံရတယ်နော်အဲ့တော့မြတ်စွာဘုရားရဲ့ဘဝခရီးမှာမြန်မာကြီးပြောဘူးဒီနှစ်ခုလောက်ပဲကြည့်နော်ဘယင်ကအပေးတဲ့နေရာမှာဒိဋ္ဌိတွေနှောက်ယှက်ခွင့်မရဘူးဘယင်ကိုယ်တိုင်ကဒိဋ္ဌိပဲကလိုလိုပါနေတဲ့အချိန်ကျတော့မြတ်စွာဘုရားခဲနဲ့ပြစ်ခံရတယ်အဲ့ဒါကိုဘုန်းဆရာကြီးဆိုတယ်လေ ဝတ္တံဘီပီဘုရားရှင်ကြွစဉ်ကရှင်အာနန္ဒာလျှောက်လိုက်ပါတဲ့ဒေသနဲ့ကမအကျယ်မာကန်ဒီယယုတ်တမသူ့အသွင်ပြင်းဘုရားကမကြိုက်ထားကြောင်းဗာမဝရီကလုတ်တာတွေကိုကွယ်ခရုတမင်များစွာစိုက်တယ်လို့သူ့လင်းကိုသွားကတိုက်တိုက်ပြီးတော့ ဖယားမကိုရောမြတ်ကြီးကိုဆဲဆိုရေရွတ်တယ်ဘုဇိန်ကြီးဆိုသွားနော်အဲ့ဒါအလုပ်သူတော်ကောင်းတွေဒါကဒီနှစ်ခုရဲ့ comparative study ကဘာပြောလဲဆိုရင်ဗုဒ္ဓသာသနာကိုဘယင်ဟာတကယ်သာမြတ်နိုးမယ်ဆိုရင်နော်တိဋ္ဌိတွေအခွင့်အရေးမရဘူး ဒါပြောကြလားဘေင္ကသာသနာကိုတရက်တမြတ်တမြတ်တနူးမရှိတဲ့အခါကျတော့ကောသံဘီဘုရားဝင်လာကြည့်စာကျင့်မဲ့ပုဂ္ဂိုလ်တွေအခွင့်အရေးကုန်ရသွားပြီးတော့ပြောကျင်နေပြောဆဲကျင်နေဆဲဒီလိုဖြစ်သွားတယ်အဲ့ဒါလေးပြောကျင်တာနော်ဒီတော့ရာဇဂိုဘုရားဝင်လာတပုတ်တွေလဇန်တရက်အဘုံဘုံရာသူလာပြီ မသက်ကတဲ့တရားသုံးခုနော်ရသော်လာပြီဝေလောမှာဘုရားနေနေနေဒီကုန်းကိုဘုန်းကြီးပြောမှုဘုန်းကြီးရဲ့နှစ်သိမ့်မိန်ကုန်းရဲ့ဒီကုန်းအဲ့ဒီအချိန်မှာဘုရားမှာလက်ဝဲရံလည်းမရှိဘူးလက်ရရံလည်းမရှိလက်ဝဲရံလက်ရရံဖြစ်မဲ့သာရိပုတ္တမောက္ကလန်တို့ရဲ့အလောင်းလျာတွေက ဘယ်ရောက်နေကြလဲလို့ဆိုတော့သင်းစီဆရာကြီးရဲ့တပည့်တွေဖြစ်နေကြတယ်။ဘုရားရဲ့လက်ဝဲလဲရာကဧကသဘကကြီးနှစ်ပါးဘာဖြစ်နေ။အေးဧကသဘကကြီးတွေလမ်းကြောင်းမှားနေတယ်နော်။ဘယ်လိုလုံးမှားသွားကြတာလဲဆိုတော့ရာဇဂိုတောင်ထိပ်ကနတ်ကွန်းနေနတ်ကွန်းနေမပွဲတွေလို့ အဲ့ဒါကိုဂိရကသမေသခေါ်တယ်။တောင်ထိပ်ဘွဲ့တကယ်ချင်းနှစ်ယောက်တက်ကြည့်တာသူတို့ကနာလန္ဒသားတွေ။
ပွဲတဲ့ကြီးနောက်ကြမှာရောက်တော့ပွဲကင်းနေရာမရတော့ပရိသတ်ဟိုးနောက်ကနေပြီးမတ်တရရကြီးကစင်ပေါ်ကကကြည်တယ်နဲ့တချင်းတယ်ကကြဆူကြတောင်ပြောငိုစရာတွေလောက်ပြကြည်တယ်လို့အလုံးလိုက်ပြီးတော့ငိုကြ ยีซียาริหลุบยาอาลุนไลยีจาบวชရဲ့အနှစ်သာရငိုခြင်းနဲ့ยีခြင်းပဲလားဘွဲကေနောက်ကလူနှစ်ယောက်စဉ်းစားနေတယ်เนาะ essence of life ဘာနဲ့ပါငိုခြင်းနဲ့ยีခြင်းပဲလားဒီကနေ့ဒီကမ္ဘာလုံးကလည်း ဘဝမှာဒီနှစ်ခုနဲ့ပဲသူတို့သွားနေကြတာငိုရလေးကငိုရေးလေးကကြီးနှစ်တရားတည်းမှာကိုလူသိကုန်ကြတောင်ထိပ်ပွဲကြည့်တဲ့လူမြောက်ကဒါတွေးမိဟာဘဝဆိုတာကိုလည်းရည်လိုက်ဒါပဲလားရှာဥဒုက္ခရဲ့ဘဝသံသရာတခြင်းနဲ့အတိုင်းဖြစ်ဒါကြီးရည်တာလေဆရာကြီးက အတ္တဘာဘာတွေးပြန်လဲဆိုဟာအန္တဝဒတတံဇီဝေသဗ္ဗေဝမရိတံတိငိုနေတဲ့လူတွေအငိုမတိတ်ခင်နှစ်တရာတွင်အလုံးသိသွားကြမှာရည်နေတဲ့လူတွေရည်လို့ဘဝသေးခင်နှစ်တရာတွင်မှာအလုံးသိကြမှာပဲဝေကင်းထဲမှာတရားရ ตาริปุ่นเนี่ยมอกล่ะฮะเตจินสรว่าชื่อไม่เตเลยสรว่าชื่ออ่ะยูเอลิซินดิเอเอชื่อเยปูชื่อแต่หมองชื่อเยเล้นชื่อแต่อโชชื่อเยคัดชื่อเลยสรว่าမျိုးป่ะอโตชื่อเยชื่อชื่อเลยสรว่าမျိုးป่ะเนาะมัตตะสรว่าชื่อเยอมตะชื่อ death ဆိုတာရှိရင်deathless ဆိုတာရှိရဒွန်ဒဝါဒသဘောကျပြီးတော့ပွဲကင်းနောက်ဆွဲကနေဆင်းသွားကြတယ်let us search for the deathless ဘာရှာဖို့လဲသေခြင်းကင်းရာကိုရှာကြရအောင်အငိုမတိတ်ခင်ရည်လို့ဘဝသေးခင်တိမ်မဲ့လူတွေထဲမှာတို့မသေးတာရှာမယ်ဆိုတောင်ဘောကနေဆင်းကြတာတာရိပုတ်နဲ့မောက်ကလာ ဆဲသွားတဲ့ဘေရောက်သွားလဲဆိုတောင်ကြားတဲ့ကဒိဋ္ဌိကြောင့်ရောက်သွားတာသင်္ဆရဗေလထဗုဒ္ဓလေအဲဒီမှာကျင့်လိုက်တာသင်္ဆရဗေလထဗုဒ္ဓကလည်းသူ့အကျင့်နေပြပြီးသုံးရက်လောက်ကျင့်ပြီးတော့သဘောပေါက်တယ်သင်္ဆရဆရာကြီးရဲ့အကျင့်တွေကကြောက်ခဲစီကျိန်းတယ်လို့ပဲတဲ့ပြော အဲ့လိုကိုယ့်ဘဝကြောက်ခဲစီကျိတ်တယ်လို့မဖြစ်စေနဲ့။ဒါနေရည်ရယ်စပီးအထူးပဲ။ဘသူရဲ့ဘဝဖြစ်ဖြစ်ကြောက်ခဲစီကျိတ်တယ်လို့မဖြစ်စေနဲ့။ကြောက်ခဲစီကျိတ်တော့ဘာစီမှမတည်ဘူးဆုံးပေါ်နော်။ဘဝအသက်ရှင်နေပြီမဲ့အသက်ရှင်ရုံမရှိတယ်ဘာမှမရောက်။ ကျောက်ခဲစီကျိတ်သလိုဖြစ်အဲ့ဒါနဲ့နှစ်ယောက်ခေါင်းချင်းဆိုင်ဆက်လက်ပြီးရှာကြအောင်လို့မနေ့စောစောမျိုးတဲ့ဆွမ်းခံထွက်ဂျိတ်ပုန်ကြီးအဲသိသိသမှာကျင့်နေတဲ့ပရပိုက်ရသဗျာကမိဂရာဟောမှာဝါကျွတ်တဲ့ကလွတ်လဲတဲ့ယဟန်60တဲ့ကတပါ ပြဇက်ကြီးငါးပါးတဲ့ကအငယ်ဆုံးကိုတော်ကရာသီကျော်ကိုအစောကြီးရောက်ဘုသူလဲအသက်ကြီးကရောက်အာရိပုတ္တရာတိဋ္ဌိပရပိုက်အဝတ်ကြီးနဲ့ဆွမ်းခံတတ်တာရှင်အသက်ကြီးသွားတွေ့ဟာအပင်ကအောက်တာအပီယရင်ကြီးရတာကိုကဘာဖြစ်လဲငြိမ့်လိုက်တာအင်နာအပီယရင်တကယ်ငြိမ့်လိုက်
light chenga biro. Shembya seya badule. Badu seya de yahan biudale. Shembya do seya wadara bale. Hozama. Songa yene son the bade son piro. The bay yen tai. Sansa. Sansa bi the bay yen li lambi ma. Horali. Yeda ma he do babawa. Devan he don dadagado aha. Devan sayon niro do ewan wadi mahatamano. Dosia wadaga tisa wada. Yoi. Dokka surai ye jau yin ha. Namuriya. Dokka ne namuriya gu hodaru ben nirona gure hod. Nirana Gautware, the way to cessation of suffering, mega gule hot. Dosya hora, eri leva, doka the moria, niroda mega. Toro lepio. Aripodra. Ayuma. Chausen, yoma, sechauba. No? Ayumane, yoma, sura, deity, and wujiga is a mora. Zero. And I shouted, Shempia. Shempia, who bear my deck, who need a yale. Yather your way, Luma. Come if you had a video to Layla game, man. Shempia is here. This is a wadi go shout Haleba. Bea with this a wadi. But that vampire beat it. Tari boga. Tu chow piano. Magalan pilame. Kali dara, abawa ga sao, ha, ngadeng aje. Nipom ya zo, shani re amata, tui bi ne tu re. Karai pong lo bho hu, nyein biro, nyein. Si cho biro. He, daga aje, do shari amata, tui bila. Tui bi. Ngai biom ya ba on suro, piang ho, desa leba, no? Kali dara, chambau de. Toda bang cecah, toda bang cibiran naya uye naya wenda. Uye naya masih di dalam berbagai bang, naya ngaze aku khor. Kalau biasa ya unam, alat bawa duri daman dia. As long as we cannot find out the truth within ourselves. We cannot solve any problem of the life. This Adiyago, Kandarema, Madhudimya Kalabalo, Bhuva Vyatana Bhama, Abhyeshenaimu, Niya Ngase, Alam the Vodhu. Laime Uru Viluum, Doi Dvalu Bada Devu Siyayi Khauma, Siyayi Dva Bhonyi, Tengzi Siya, Siya, Jodoh desa gua tiga, dendelat amanda le yake, biaya, Buddha Gauramaya debe adesi kolek, era jodoh tua melu, tuaja, amanda yang cahaya luli mari tuaja tuaja, meno niang aze tuh tuan, ngan natau ngan ya si yung thalek. Ami me ikan ibu. Mandiya jadi lulai mana? Mandiya macam jadi lumai bayam yang jenai. Coba biau, kena rubiau. Poni biau. Tapi siaga miraku. Tari bodra mau kelang kau sana berbaik niang aja. Mandiya macam jadi lumai di pumiari. Eri dua orang yang miara, no? Guru masihro, erat. Agak orang madia jadi lulu marai ipiko. Kebal laga jigo, piat teni tenye ma, caw cengci de, no? Eh, hari bodra yang makle ubasala kalle laga jigo, leni tungtadhar, no? Alam debi dekat ramai,
Piransu nengandu nengandari alam. How ye how de chente? Laga yigo. Don't that be the jijaba? No. Nobody a chini, nengano ye a chini, a belu chidele. No. Mien dabo ye chide. Mielon chile and a gamanibo. Nashile and a bimini jabo. And a lulay mane, lumai. Lumai de miare gabama, and lumai see you ye town blaywekwa. Mino gorama see you na uru willaga at the town way at a mula. Nang aram choro yon see you home. Twaja. The Borela zan te ye, madegri te abdongu. Yandi is on Caesar chayma. Then this ya ye, uyen ye, they say, te out teacher ye. Tadi bodra maugalan kau sahne, prabai niya ngaze, wili wong wendu aja. Lumai de siyo biro, gaini thang ome pogo ji, tu piyodh lo malau nai, depression bo, achi che wen biro, tuiri ambi erima, di toa. Yasa biya tadana, sa sa je, Dendek becara, no? Dedi saya caw yau dega, dayau anima, dia. Now konawaya mah dayau dia. Now benawale mesti biasa dia. Bawane nalanda, eri nali mah, dari entong entong mah, no? Now dayau dia. Tadah na dawela mah, dedi kesia. Tahu yau dia darah bohiro, birka mah, tuya. Jai bedi, saja mereka gaini, tapi ribi, ya siku. Ia diboleh lazan deye, tari bodra, maugalan, egada waga, pseme, bogo neyawa. Ya sabiane, wili woma, tuja. Nada bampi awno, siapa tuziga, ho bilai. Biane tuira, biaga, anip tumbat deya ho. Sivausa ye ne dara di dana. Adai shire bova ye ne di dila. Khanda ye ne di vipatana. Eri dauje khora. Parabai niya ngase alo yana pide. Tari budra ne maugala ne yauta. Baba mabhibu. Dada man singa mtepu. Rabya gamathambe. Shemagalam Jilabhen Bhagavadhi, Dibodhelazan Khanayani Ma Yandapshita. Shemari Bhagavadha Dekhani Rema Pshita. Kajako Taungji Ka Hlangu Yirema. Vature Hlangu Yirema. Tukara Khadda Hlang Khoa. Aitema Atho. Aitema Prabhaijita Yaushita. Leve Ashi Yithara. Diga Nakha Prabhaijita Duru Atho. Buddha Bhada Buddha Ye Dhabi Ega Dhabaka Pshime Bhogo Jiga Diga Nekha Prabhai Jine Duru Athauta Bhabilu Tu Dore Jindari Buddha Ne Duo Yito Era Swita Myodha Le Pshita Bhita Bhada Yita Bhora Jira Tapo Le Pya Diga Nekha Ne Duru Athauta Ne Dhamma Aradhabe Aradhabe Madhabe Ne Tin Paya lanchire bhapshita le, vire nama kwa tene. Ara paya ka chua dva bhira. Vire na nupadana mahogu, vire na bregaha mahogu. Sorry, vire na nupadana mahogu, vire na vekhamana mahogu, vire na bregaha hor. Diga ne ka dhupa. Vire na bregaha sura bhale, Tiada nak panjang pihal, banyak tak yang panjang dalam boh. Mahogu, alam di barai pada besi ya wira na, pada silo wira na pihal, acang udah tinggira. Eni pada mereka lalai, biar, nama rupa besi ya, dalam wira na besi ya pada alam di barai.
အဲ့လိုအကြောင်းကိုလိုက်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 ပြီးတော့ဇင်းမြစ်ကိုရှာပြီးတော့ရှုသွားတဲ့နီးကိုဝေဒနာပရိဂဟခေါ်တယ်။အဲ့ဒါကိုဘုရားကအကျယ်တဝင့်သူတို့တူအီးနှစ်ယောက်ကိုခေါ်တယ်။ဒီကနေ့ကပရပိုက်ကရဟနာဖြစ်ပြီးတော့သာရိပုတ္တရာကကြံ့နေသေးတယ်။ဘယ်ကြမှာဖြစ်လဲလို့ဆိုတော့တပိုးတဲ့လမ်းဖြီနဲ့ညံ့နေဆောင်လမ်းထွက်မှာဖြစ်တယ်။ เนาะเอ้อนี่ก็ชุบไปอารมณ์ทิสสาเตยะเนี่ยยิ้มชันเยสรว่าเป็นบ้านแค่ๆสรชาปวยได้ญาณเมษิกั้นพี่တော့ญาณนาปิ้นနေတဲ့ปุคคลนี่ชาลุผွေลุไม่ตื่นได้กูเสตาริปุตตะชิมอกกลันโตหาตองทิปวยจิยินเนี่ยอ๋องูနေတဲ့ยีနေတဲ့ดีหลูတွေဟာ Within 100 years, everyone is ready to die. No? Dajamulo Balavamle, before dying, let us search for the devil in this very life. Ibua Mabe, Tijin Kena Godu, Shajabazu. သာရိပုတ္တရာလာဘီနေ့ညနေဆောင်ရဟန္တာဖြစ်မောဂလန်လာစားခொနည်းရမှာရဟန္တာဖြစ်တဘိုးတဲ့လာဘီဝေလုံဝွင့်ဦးရင်ကြီးမှာစေနေလဲမကြောက်မြူလဲမဆိုင်တိန်လဲမဖုံတော်မီရှို့တာမရှိဘူးမိကိုလဲမဆိုင်လာဘီဝင်ကြီးကရှိကထွက်အနောက်နေမှာနေဝင် နေရောင်ကဝင်ကနီးတော့ရွှေရည်တွေသွန်းတယ်လို့ပေါ့လာကထွက်ကစားဆိုတော့ငွေရည်တွေသွန်းတယ်လို့ပေါ့ရွှေရည်ငွေရည်နှစ်ပါးစုံသွန်းနေတယ်အလွန်ကျစ်သေးရှိတယ်ဝေလုံးဝမှာရန်တော်ပေါင်း1,250ဟုတ်ပလားဦးရဝေလာကပါလာတဲ့1,000သိသိဆရာထံကပါလာတဲ့250 အဲ့ဒီ1,252သောကိလေသာခင်ဖြူစင်တဲ့ပုဂ္ဂိုလ်ရဲ့တန်ရှင်းသောအစည်းအဝေးကြီးကွန်ဖရင့်ကိုပထမဆုံးအကြိမ်ကုရုဝေလာမှာဘောဆောရီဝေလုံးဝမှာကျင်းပအဲ့ဒီအစည်းအဝေးကြီးမှာရှင်သာရိပုတ္တရာကိုမြတ်စွာဘုရားက First great disciple ပထမဧကသာဝကရှင်သာရိပုတ္တရာကို second great disciple ဒုတိယဧကသာဝကသာသနာတော်ရဲ့ဖွဲ့စည်းအုပ်ချုပ်နော်ငါဘုရားပြီးရင်ပထမအကြီးကသာရိပုတ္တသာသနာတော်အုပ်ချုပ်ဒုတိယအကြီးကရှင်မောကလံကအုပ်ချုပ်လို့နော် ญาติญาติခံပြီးတော့သာသနာတော်ကိုစနေကြဖွဲ့စည်းအုပ်ချုပ်သွားတာတဘောတဲ့လာပြီးနေပါအဲ့ဒီမှာမြတ်စွာဘုရားပြီးတော့မူတဲ့ဩဝါဒကခန္တီပရမန္တဘောဓိဋ္ဌိကတော်ပြီတွန်းလာတဲ့ သိက္ခာဉ္စရတဲ့အခြင်းကသာသနာတော်ရဲ့အခြေခံအုတ်မြစ်ပဲကိုကြည့်လေရှင်သာရိပုတ္တရာရှင်မောကလာယဟန်ဖြစ်တာ15ရက်သားမဟုတ်လားလာဇာတရနေ့မှာဘုရားနဲ့တွေ့ယဟန်ဖြစ်တယ်လေ15ရက်ယသတ္တနှစ်ပတ်ရှိသေးတယ်ဟောပါပြန်ဆွဲကြည့်လို့လှမ်းကြည့်လိုက် ရန်ဖြစ်တာဘယ်လောက်ကြာတော့လွန်ခဲ့တဲ့နှစ်ဝါဇုလာပြီကဖြစ်တာတနည်းနည်းလေးရှိတယ်ဥရဝေလာကလာတဲ့ရသေးတထောင်ရန်ဖြစ်ခဲ့တာနော်ရာဇုလာဖြစ်ခဲ့တယ်တလကျော်နေပြီမဟုတ်လားဆိုလိုတာကသူတဲ့စီနီယာကြတယ်မြေဇွဲကြီးတို့ရသေးကြီးတော်ရှင်တထောင်တို့ရှိပါလျက်ကနေ ယသတ္တနှစ်ပတ်မြတ်သာယဟန်သက်ရှိသေးတဲ့သာရိပုတ္တမောဂလန်တော်ကိုပါပေးလိုက်
first great disciple and second great disciple ရာထူးကြီးတွေခံလိုက်ခဲ့လို့ပြောရင်တော့ကြော်ခန့်မကျေနပ်ရင်အဲ့ဒီတွေကစမကျေနပ်ဘူးပဲဘာလို့ကြော်တက်သွားလဲအရင်ဝတ်တဲ့လူအရင်ခံမှာလားစီနီယာအတိုင်းသွားအဲ့ဒါကြောင့်ဩဝါဒဗာနဲ့ပေးရတယ်သိခိုင်ခြင်းသည်သာသနာတော်ရှိကတည်တတ်ခိုင်မြဲရေးအတွက်အလွန်အားကောင်းသောအခြေခံအုံမြစ်ပဲဆိုတော့အဲ့ဒီမှာစပြောရတယ်နော်တန်ခါ1250အလုံးသိခံတော်မူကြတယ်နောက်မှတက်လာတဲ့သာရိပုတ္တမဂ္ဂရံတို့အလုံးဝမ်းမြောက်ဝမ်းသာလက်ခံကြတယ်ခေလိုပြောရင်တော့လက်ခုပ်တီးပါပေါ့ဟိုမှာတော့သာရုခေါ်ကြပြီးတော့မှသဘာပပတ္တအကရဏံကုသလသူပသမ္မတာသစိတ်တပရိယောဒပနံဧတံဗုဒ္ဓနာသာသနံသဗ္ဗပပ္ပသအာဂရဏံမကောင်းမှုမသမယမပြုခြင်းကုသလသူပ္ပသံဗရာကောင်းမှုတွေအားလုံးကောင်းမှန်သိပြုကြသစိတ်တပရိယောဒပနာမိမိစိတ်ဒီအသီးအသီးသန့်ရှင်းပြုစေအောင်လုပ်ကြဩဝါဒက3ချက်တည်းပေးတယ် Not to do any evil to do all good to purify your mindThis is the teaching of the All Buddha. Tangaro 1250 Devore Labhi ni Siwe ji pi ba bi. Alaso Makam mu mya Shang sha pe khwa Kam mu apang Su saung ja ba Mimi seyen.တန်ရှင်းစေရာဤသုံးပါဘုရားသာသနာဘဂဝုမြာရှောင်ရှားပေခွန်ကာမှုအပေါင်းစုဆောင်ကြပါမိမိစိတ်ရင်တန်ရှင်းစေရာဤသုံးပါဘုရားသာသနာအလုံးစုံမမကမှုများရှောင်ရှားပေခွန်ကာမှုအပေါင်းစုဆောင်ကြပါမိမိစိတ်ရင်တန်ရှင်းစေရာဤသုံးပါဘုရားသာသနာမကမှုများရှောင်ရှားပေခွန်ကောင်းမှုအပေါင်းစုဆောင်ကြပါမိမိစိတ်ရင်တန်ရှင်းစေရာဤသုံးပါဘုရားသာသနာမကောင်းမှုများရှောင်ရှားပေခွန်ကောင်းမှုအပေါင်းစုဆောင်ကြပါမိမိစိတ်ရင်တန်ရှင်းစေရာဤသုံးပါဘုရားသာသနာဣဒံမေပုညံဗောရိညာနတ္တပစ္စယံဟောတုဘုရားတပည့်တော်တို့ဤဤကောင်းမှုသည်ဗောရိညာဤအထာအပံဖြစ်ပါစေတည်းဤကောင်းမှုကုသောဖို့ကို31ဘုံကျင်းလီကောင်းသောသတ္တဝါတို့အားအဝေငှပါ၏သတ္တဝါပေါင်းတို့သည်ဤကောင်းမှုကိုခြားသိကြ၍အမြရ၍ဝမ်းသာကြသည်ချမ်းသာကြသည်ဖြစ်ပါစေသောကုသအမြ